တော့မနေ့ကအာနေကြကုလရှိမှာလဲကစားမတတိချို့ရောက်လာပြီပေါ့နော်ကစားမတတိချို့ရောက်လာပြီဆိုတဲ့အနေထားမျိုးတွေမှာဒီယာဒီမှာဘာတွေပြင်ဆင်ပြီးတော့ကစားလာမယ်လို့ထင်လဲလေဘောက်ရဲ့ဘက်ကဟုတ်ကဲ့ကိုကျွန်တော်အဲ့ဒါလေးလည်းပြောချင်ပါတယ်အခုလီဗာပူးပြိုင်တဲ့နေရာမှာပဲပေါ့နော်ဟိုနှစ်မျိုးနှစ်စားပွဲနေရပေါ့အဲတစ်ဖွဲ့အလောက433ကိုပဲဆက်တော့ပါသူက Lunas N1 လာတော့မှသူက431ကိုသုံးပါပေါ့အဲတစ်ဘက်ကလည်း431ကိုတော့သုံးပါပေါ့အဲ့ဒါလေးကိုကျွန်တော်ရှင်းပြချင်တယ်ကိုဟုတ်ကဲ့ပါတကယ်တော့ကလောကဟိုဂျီနီဝိုက်စနဲရန်ပေါ့နော်တီယာဂိုတီယာဂိုအဝင်ဂျီနီဝယ်ဆယ်ရန်အထွတ်တနည်းတော့တွေ့ကြသားပါပါသေးတယ်အဲ့တီယာပြောမယ်ဆိုတော့တီယာဂိုရောက်လာတယ်ကကလောက432မဟုတ်တော့သူ့ရဲ့ကစားပွားဘယ်လိုလဲဆိုတော့431ပဲ431မဲ့ဟိုကွယ်ဘယ်လိုလဲဆိုတော့အဲအားရဟာညာညာကျောင်းကိုဆိုင်ထားတာပေါ့အခုဒီမှာဟန်တာဆန်ထားပါတော့ဟန်တာဆန်ထားပါတော့နော်ဟိုသူအတွက်ဒီမှာဆိုရင်ကွယ်သူကဘယ်လိုမျိုးရှိလဲဆိုတော့ကစားသမားတယောက်မှာသူကနေရာယူပုံရှိတယ်လောက်တောင်ချက်ရှိတယ်နော်အဲ့နောက်ကဟုတ်ကဲ့ဟုတ်ကဲ့မကွဲတဲ့ပုံစံမျိုးပေါ့ဟောပြောမယ်ဆိုတော့68နဲ့ပန်ရှင်နဲ့နှစ်မျိုးရှိတယ်ပေါ့ဟန်နာဆန်ကညာကျန်းတိုက်စစ်မှာကစားနေပြီပဲမြဲသူ့ရဲ့လှုပ်ဆောင်ချက်က creativity မဟုတ်ဘူးအဲတရားကွာကြတော့နောက်တန်းရဲ့ရှေ့ကနေပြီးတော့အရန်ကိုနောက်ရောက်တဲ့နေရာနေကစားနေပြီမြဲသူ့ရဲ့ function က creativity ပါသူအဲ့လိုပုံစံမျိုး okay okay ဟောဟောဟောတကယ်တော့ကိုရတရားကိုရောက်တာတွေက clock ကစားနေတဲ့ပုံစံတပယ်ပိုင်းပေါ့ပဲအလယ်မှာကွဲလဲအထိုင်နေရောက်ပေါ့ပါလို့နဲ့တရားကိုနဲ့ဟန်နာဆန်ရှေ့ကိုလိုက်တာမှန်တယ်ဒါပေမဲ့ဟန်နာဆန်ရှေ့ကိုရှေ့မှာနေရတဲ့အကြောင်းရင်းကသူကတိုက်စစ်ကိုဒါရိုက်ပန့်ဖို့ပြီလို့မဟုတ်ဘူးအဲခါလို့နဲ့ဒီနေရာလွတ်တွေရောက်လို့အဲဒီကုန်းကောင်မှာဘာပြန်ထူးကြွားလဲဆိုတော့မိုဘိုင်းမက်ဆာလာကြီးပြီးခဲ့တဲ့ရာသီကစပြီးတော့သူက final set creator ဖြစ်သွားတယ်လုံးဝ supporter stick ပြန်ဖြစ်သွားတယ်အရင်လို finisher ဘိုင်းမဟုတ်တော့တာမန်ကိုချဲထုတ်တယ်ဟန်နာဆန်ကရှေ့မှာနေတာမှန်တယ်ဒါပေမဲ့အယိုးအရင်တော့ကျွန်တော်တို့ကစားဝင်ရင်ရှိတော့ကစားခဲ့တယ်လို့မျိုး CM များပါတက်ဖက်ကြီးရနေပြီးတော့ဟိုတက်သွားတဲ့ဖုန်းရာလေးကိုပြန်ဆင်းပြီးတော့ဖြည့်ကြံပေးခဲ့တဲ့ပုံစံမျိုးမဟုတ်တော့ပြီးခဲ့နှစ်နှစ်မှာလေဟန်နာဆန်ရှေ့ကိုဝင်တယ်ဟန်နာဆန်ပေါက်တဲကိုပြေးဝင်တယ်ဆာလက်ကဒါတောင်မန်ကိုဆွဲချဲပြီးထုတ်တယ်အဲ head space ဆိုရယ် line တွေတကယ်တော့ရှိတယ်ပေါ့နော်အတွင်းလေ line ဟုတ်ကဲ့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  key ဆွဲ line အဲ့ head space line တွေမှာအားလို့အလုံးလုံးလို့ကောက်အောင်ဟန်နာဆန်နဲ့ဆာလက်နဲ့ပံ့ပိုးပေးရတယ်ပေါ့အဲ့လိုပုံစံဖြစ်သွားတယ်ဒီကတော့အာနုတွေလုတ်ပြရတာပေါ့နော်အဟနာဆန်ရှိမှာဂိုးတွေပါလေဖန်တီးပြီးဖို့ဒါဒီအတွက်မဟုတ်ဘူးပေါ့အာနုတွေလုတ်ွက်ကောင်ပုံစံမျိုးပေါ့နော်ဟုတ်ကဲ့တော့ဟိုပြိတ္တတွေရင်ကွဲနေတယ်ပေါ့ကစားပုံကတော့ပြောင်းလဲထားတာကြာပြီအဲဒါပေမဲ့အဲ့လိုအကြီးကညာဘက်ချမ်းပေါ့နော်ဘယ်ဘက်ချမ်းက balance ကိုပြန်ကြည့်မယ်ဆိုရင်ဒီကဲဖိနစ်ကပထမအကျော်ယာဒီဘက်မှာတော့ balance ဖြစ်တယ်ဆိုတာတော့ Robertson ရဲ့အားတာချက်ကအာနုလိုမျိုး overlapping နေမဟုတ်ပဲနဲ့အဲ့ဒါလည်းပြနေပြီမှာအတာတာမဟုတ်ဘူး Robertson ကတော့ over lapping တက်တက်ပဲတောင်းမယ်တခြားအတက်အစင်ကစားမယ်သူကအလုပ်လုပ်ပြီးအတွင်းနဲ့ hash rate line နဲ့ဝင်ပြီးတော့ဘောလုံးဖြန့်တော့ pass over အောင်သူမလုပ်ပေးနိုင်ဘူးဒါပေမဲ့အတော့ပထမကြာဒီဘက်ကတော့ကောင်းတယ်ဒီကိုဂျိုတာအတွင်းနဲ့ဝင်ကစားတယ်အဲဒီကိုဂျိုတာအတွင်းနဲ့ဝင်စားလို့ရလာတယ်ဖေတောင်းမယ်တခြားက over lap တွေဟိုက Robertson က over lap လုပ်တယ်ပေါ့နော်အဲဒုတိယရာဒီဘက်မှာ DS ကရောက်တာ DS ရဲ့ပုံစံကသူက free roll ထားပေးလိုက်တယ်တကယ်တော့ DS ကလေဘောင်နဲ့အံဝင်သေးဟုတ်ကဲ့အံဝင်သေးတယ်ဆိုတာဒီကသူ့ကို free roll ထားကြတာဟိုသူ့ဘလုံးလက်ခံတဲ့နေရာတောင်းမယ်ဆိုတော့တောင်းမယ်ဆုံးဆိုတာကအများစုဘလုံးတစ်ပါးအများစုနေရာလွတ်ရတဲ့နေရာပေါ့နော်တောင်းတောင်းတောင်းမယ်လို့ဆိုလိုက်မပေးတတ်ဘူးတောင်းမယ်လေသူကဘလုံးလက်ခံတယ်ပြီးတော့မှသူကပြားခင်းခင်းနဲ့အတွင်းထဲကိုချိုးဝင်တာဖြစ်တဲ့အတွက်ဒီကနှစ်ကရာဒီကမှကောင်းတယ်ပေါ့နော်ဒီမှာဘာတွေပြောင်းလဲသွားလဲဆိုဒီရာဒီချိုးမှကြည့်ရတာဘလောက်ကဒူဝစ်ဒီယက်စ်ကအနည်းငယ် struggle ဖြစ်နေပေါ့ရုန်းကန်နေရတယ်ပေါ့အဲ့အကြောင်းပြတယ်ဆိုတော့ဒီကသူ့ဒီနေ့မှအတင်းရဲ့ဟို format ထဲမှာတကယ်ဝင်ထည့်ပြီးတော့သုံးတော့တာပေါ့နော်ဘယ်လို format လဲဆိုတော့အတွင်းထဲမှာပဲအတွင်းထဲကနေပဲဘောလုံးကိုတောင်းအောင်တောင်းမှမှာတောင်းပြီးမှအရင်တော့နေနေတော့ပေါ့နော်အတွင်းထဲမှာနေပဲဘောလုံးကိုလက်မခံခင်နေအတွင်းထဲကြီးတောင်းအောင်အဓိကသူ့ရည်ရွယ်ချက်က Robertson ရဲ့အတတ်ချက်ကိုပြန်လဲထုတ်ယူချက် over lapping အခုအနည်းတစ်ကတ်ဆုံးမြင်ရမယ် community တိုင်းမှာဆိုတော့အခုမြင်တွေ့ရတဲ့အတိုင်းပဲကိုယ်လူ့ရည်ကြီးအတွင်းထဲဝင်စားတော့ Robertson ကိုအပိုင်ခွင့်ရေးနှစ်ချိန်သုံးချိန်လောက်ကိုရတယ်အဲ့တချိန်မှသူတကူအောင်ဆန်ပြီးကောင်းထရိုက်တိုက်လိုက်တယ်။သူကြဒီမှာသူတိုင်းကန်လိုက်တယ်ပေါ့နော်။အဲ့အဲ့အဲ့တန်တယ်လို့လို့ပြောရပါကွယ်။ဒါပေမဲ့ Louis DS ကတော့ဒီမှာအလိုက်တဲ့သူ့မှာလိုအပ်နေဟန်ဟန်ချက်ညီလိုအပ်နေပြီးအရာရောရှိသေးတယ်။ဒါရာပရမဂျာဒီတွေ့ရတဲ့အရာပေါ့နော်။အဲ့တော့အချုပ်ဂျာဒီစံပွဲကိုကျွန်တော်ပြန်ပြောရရင်ဖူးဘက်တွေကဟန်ဟန်တာတော့မပြဆုံးသေးဘူးပြပါဦးမှာ။ဒီနိုင်တော့ကွင်းလဲဟိုအထောင်တိုက်စုပ်ကိုရောက်ရကွင်းလဲကနေရှေ့ကိုပန်ဖို့ပြတဲ့ပုံစံဆိုတော့မဟုတ်သေးဘူး။ဟုတ်ကဲ့ဒီလိုပဲတောင်းတိုက်စစ်ကစားသမားတွေကပြန်လဲပံ့ပိုးပေးနေတဲ့ပုံစံမြင်တွေ့နေရတော့မယ်။ဟုတ်ပဲကျမ်းမှာဆိုလေ Louis DS က Louis DS နဲ့တီယာကို Robertson ရဲ့ပြေးလမ်းကိုဖန်တီးပေးနေရတယ်။ပြန်လဲပံ့ပိုးပေးနေရတယ်။ညာကျမ်းမှာဆိုလေ Henderson နဲ့ Salah နဲ့ပေါင်းပြီးတော့ Arno အတွက်လမ်းကြောင်းကိုဖန်တီးပေးနေရတယ်။ဒါပေမဲ့ညာကျမ်းမှာ Hasbe လမ်းကြောင်းဆို Switch ကအဲမှာတော့ Win ကို Switch ရတဲ့ပုံစံပေါ့ကွယ်။
အဲ့လိုပုံစံတော့ပြန်လဲတွေ့ထားရတယ်ဖူဘက်တွေရဲ့အခန်းကဏ္ဍတော့ဘယ်လိုရှော့ချသေးမှာမဟုတ်ဘူးအဲ့ဒါကိုတွေ့ထားရတယ်